ဆရာမကဲတော့အားတော့ပါလဲဆိုတော့အချိန်15မိနစ်ပြီးခိုင်းထားပြီးတော့နော်15မိနစ်ပြည့်တိုင်းမှာဆရာရှင်နဲ့ပတ်သက်ပြီးတစ်ခုချင်းစီပေါ့နော်ဆက်သွယ်ဖို့ပေါ့နော်ပြောစရာရှိတာရေပြောဒီတင်ဆက်လုပ်ဖို့ပေါ့နော် So actually it's very funny because Craig, he really liked this, so he bought this little timer, and every 15 minutes it would go ding, and then he would pray and spend time with God, just quickly, just a short bit, and then continue. အဲ့တော့ဆရာ Craig ကလည်းအဲ့တိုင်မာလေးကိုဝယ်လိုက်တယ်ဝယ်ပြီး15မိနစ်အတန်မီတာနဲ့ခဏဖះကိုဆူတောင်းတယ်ပေါ့နော်ခဏလေးပြီးရင်လှုပ်ဆရာရှိတာပြန်လုပ်တယ်ပြီးရင်တိုင်မာပြန်မီတယ်ပေါ့နော် But it caused trouble in our relationship because it was very irritating to me. အဲ့မဲ့ကျွန်မကတော့အဲ့နောက်ဆက်ဖြစ်တယ်လို့ခါဆရာ Craig ကလောက်တာပေါ့အဲ့လို15မိနစ်ကြာအတန်ကမီလာပြောင်းလမ်းပေါ့နော် Because he wanted to keep this thing on all day and all night. Every 15 minutes you have to hear ding. အော်သူကတညလုံးပေါ့နော်အဲ့လိုဖွင့်ထားတယ်ဆရာ Craig က So I complained about it and said, no, I don't like this. ကျွန်မအဲ့တော့သူ့ကိုပြောတယ်ပေါ့နော်ငါတော့တကယ်မကြိုက်ဘူးဆိုပြီးတော့ပြောတယ် But the concept was really good. ဒါပေမဲ့အဲ့ဒီဟိုဘယ်လိုခေါ်လဲအဲသုံးတဲ့နေရာမှာတကယ်ကောင်းတယ်အောက်ဆိုတော့ခဏတို့ဒီအလံပေးမှမဟုတ်ဘူးပေါ့လေ Because the idea was to encourage us to connect with God in our day-to-day life. ဟာလဲဆိုလို့ရှိရင်နေ့စဉ်အသက်ရှင်မှုမှာဖခင်နဲ့ချိတ်ဆက်နေဖို့ဖြစ်တယ် Not just when we have a problem or something we need to pray for. ပြဿနာရှိမှဆူတောင်းစရာလိုမှဖခင်နဲ့ချိတ်ဆက်တာမဟုတ်ဘူးပေါ့ But actually just to talk to him because he's always with us. ကိုရောစကားပြောရုံပဲကိုကအမြဲတမ်းရှင်လုံးနဲ့ရှိတယ် And again, you know, when you see a small child with a father, you see the small child is constantly interacting with the parent. small child with a father They're always interacting with the parents. They always want to have a conversation with the parent. Yeah ကလေးတွေအရင်ငယ်တော့အဲ့လိုပဲပေါ့နော်မိဘတွေနဲ့အမြဲတမ်းဆက်သွယ်နေပြောနေတယ် And you see the small child is doing something, it's like, Daddy, look, Daddy, look, Daddy, look, all the time. They want to show the father what they are doing. ကလေးကအမြဲတမ်းပေါ့နော်သူတို့လုံနေတယ်ပြောဒီမှာကြည့်ပါ Daddy ဒီမှာကြည့်ပါပေါ့အောက်လျှောက်ပဲပေါ့နော် And they want the father to be involved with everything. ဘာလို့လဲဆိုလို့ရှိရင်ဒီပါစီခြင်းနဲ့ပေါ့ဒီရဆန္ဒ And sometimes this is difficult for the human parents because the human parent is busy and can only do one thing at a time. လူသားမိဘတွေတော်တော်ဒါအဲ့တော့လူကအာယုံအများကြီးစိုက်တယ်ပေါ့နော် But this is where God is different because he is able to interact with everybody at the same time. ဒါပေမဲ့ဖခင်ရှင်တွေတော့ကွာတယ်ဖခင်ရှင်ကသူကဒီနဲ့ဆက်သွယ်နိုင်တယ်ချိတ်ဆက်နိုင်တယ်ဖခင်ကတော့အာယုံပေးနိုင်တယ်ပေါ့ And God is never too busy to interact with us. ဖခင်ရှင်ကအရန်အလုပ်များတယ်ဆိုတာမရှိပါဘူးပဲကျွန်တော်နဲ့ဆက်သွယ်ဖို့ And he doesn't mind if we interrupt him when he's busy. ကိုတော့အလုပ်များတယ်ဆိုတော့ဆင်ပြီးတော့ဖခင်ကိုစကားဘယ်လိုခေါ်လဲမဆက်သွယ်ရကောင်းမယ်လို့စဉ်းစားကြမလို့အမြဲ And he is constantly available to have interactions with us. ကိုတော့ရှင်ကအမြဲတမ်းကျွန်တော်နဲ့ဆက်သွယ်ဖို့ရအတွက်အစဉ်သစ်ဖြစ်နေပါတယ် Yeah. Are you looking for me? Oh, sorry. So this week I thought we would talk about the fact that God is a very safe person. ဖခင်ရှင်ကအရင်ကုံနဲ့အရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ပြောကြတယ်ပေါ့နော် And there are different, even though he is God and he is very powerful and in control of everything, he is safe for us to be with.
Kura Pia Pide, the Pamale, the Kurone Adushivo, General Lonjo Yara Pide. So if I said to you, would you like to go into an enclosure with a tiger? What do you think? The man be able not jar ago, Who would like to go and share space with the tiger? They look so nice, don't you think? When you look at a tiger, you feel like stroking it. Don't you? When I see a tiger, I love the coat. I think the coat is so beautiful. I wish I could touch it. So the tiger is very beautiful and very powerful, but it is not safe. Yeah. And we see in the Bible, it speaks of God as being like a lion, the Lion of Judah. And lions and tigers are not safe for humans to touch. And sometimes I think people, they have a lot of fear of God as well because they don't know what he is like or what he will do. But the Bible also tells that God is love. So God is like a lion, but he is a loving lion. And although he is all powerful, he is safe for us. Yeah. So let's go to Psalm 23. Can we read Psalm 23, David? Yes. So, do you want me? You want all to read? Yes. I will. No, I think you read it. Yeah. Because it will be noisy if everyone. Yeah. Yeah. ကျွန်တော်တယောက်တည်းဖတ်မယ်နော်အဲ့တော့အခု23ရောက်သောစာလံအဲ့တော့ကျွန်တော်ဖတ်ပြမယ်နော်အဲ့တော့ဗာလဲဆိုရင်ထာဝရဘုရားသည်ငါ၏ဘိုးထိုင်ဖြစ်တော်ငါသည်ဆင်းရဲမခံရစိတ်နှင့်သက်သာရနိုင်ငါ့ကိုအိတ်စီတော်အသုံးမြင်နာသို့လမ်းပြတော်ငါဝိညာဉ်ကိုအားဖြည့်နာမဘုရားလက်၌တွေးဆောင်တော်မူ၏အကယ်၍တင်မင်း၏အရေးလွှမ်းမိုးသောကြိုင်ထဲတွင်ရတော်လဲဘေးအန္တရာယ်ကိုမကြောက်၏ပါနောက်တော်သည်အဆုံးတော်မူသည်ဖြစ်၍လှန်နံတော်နှင့်တောင်ဝေးတော်ကိုတို့ရှိမှကိုယ်တော်ရဲ့တို့ကောင်းတို့ကပလာတီရှန်ရဲ့တို့ဒီဒီဒီနာတော့ကိုတတလုံးခံစားနေရပါလိမ့်မယ် Yeah. Yeah. So, you know the verse that says, "Your rod and your staff, they comfort me." Is that how it's translated in Burmese? I would. It's even though I walk through the darkest valley of fear no evil, then it says, "Your rod and your staff, they comfort me." Yeah. It is a little difference. It's like I would say, it make us peaceful, something like that. It makes peace. Yeah. The rod and the staff. Yeah, it make peaceful, like
Wow. I like that. That's awesome. Yeah. So Yeah. in English, they usually translate, they comfort me. Yeah. So I would tell them the different so that Yeah. Yeah. English ကျမ်းစာမှာလှန်တန်တော်နဲ့တောင်ဝေးတော့ကျွန်ုပ်ကိုချမ်းသာမြန်မာရေးသားမှာအဲ့ခေတ်ကချမ်းသာစေဆိုငွေကြေးကိုပြောတာမဟုတ်ဘူးတကယ်စိတ်ချမ်းသာတယ်ငြိမ်သက်ခြင်းကိုပေးတယ်ကျမ်းစာမှာကျတော့အဲ့ဒါနှစ်သိမ့်ခြင်းကိုပေးတယ်လှန်တန်တော်နဲ့တောင်ဝေးတော့ကျွန်ုပ်ကိုနှစ်သိမ့်တယ်သက်သာစေတယ်ပေါ့နော်အဲ့လိုပြောတာ Yes. So I had a question when I read. It's a beautiful psalm. It's so wonderful to read it. You know, I really encourage you, anytime that you are anxious or upset or afraid, you should read Psalm 23 and remind yourself this is what God says about himself, that you are his sheep and he will take care of you. ကိုယ်မှာစိတ်ရှုပ်တဲ့အချိန်တွေဘဝမှာစိုးရိမ်တဲ့အချိန်တွေအဲ့လိုမျိုးအချိန်တွေမှာစာလံ23ကိုဖတ်ဖို့လိုတယ်ကျွန်တော်တို့ကကိုရောရဲ့သိုးတွေဖြစ်တယ်ကိုရောကသိုးထင်းဖြစ်တယ် But when I read this sentence, your rod and your staff, they comfort me, I thought, wow, how does that work? အဲ့တော့လှန်တန်တော်နဲ့တောင်ဝေးတော့ကျွန်ုပ်ကိုချမ်းသာစေဆိုကျွန်မဖတ်လိုက်တော့ဝါးပေါ့နော်ဘယ်လိုဖြစ်မလဲဒီတကယ်ကိုဒီစလုံးကဘယ်လောက်တောင်ကောင်းဘယ်လိုမျိုးလဲပေါ့နော်အားတင်တယ် What is the purpose of the rod and the staff for the shepherd? What does the shepherd do with the rod and the staff? What do you think? သိုးထင်းတွေကလှန်တန်နဲ့တောင်ဝေးကိုဘယ်လိုသုံးတယ်လဲဘယ်လိုအသုံးပြုလဲဘယ်လိုထင်ကြလဲတဲ့ လန်ဒန်တော့ဒီသိုးတွေလာပြီးဟောပေါ့နော်ဟိုအန်ဒီရဲ့ပြုမဲ့သတ္တဝါတွေကိုတတ်ဖို့လေအမွေးရတော့တခုခုအန်ဒီရဲ့ဟိုနည်းပဲကြာပါတယ်ကြာပါတော့အဲ့သူ့ရဲ့တောင်ဝေးအကောက်ကြီးနဲ့ဒီသိုးတွေပြန်ပြီးတော့မှားတဲ့နေရာမှာပေါ့နော်ပြန်ကယ်တဲ့နေရာမှာသုံးတယ်လို့အဲ့လိုကျွန်တော်ထင်ပါတယ် Yeah, this the rod is to drive out the enemies with the predators of the sheep, and the staff is to rescue, to pull over the sheep. Good. Yeah. So she has a proper understanding of what the purpose is of the rod and the staff. This is the naale de bo no ai landan ne taung hwe ya blo lo ya ma le so no yes. But at first, if you see somebody with a stick in their hand, maybe you feel fear. တာမန်အားဖြင့်ပေါ့နော်လူတယောက်ကလက်ထဲမှာဒုတ်ကင်လာတာတွေ့ရင်ကိုကြောက်တာပဲဟုတ်တယ်မလား Because why do they have a stick? Why do they have a rod and a staff in their hand? ဘာလို့လက်ထဲမှာဒုတ်ချောင်းနဲ့တောင်ဝေးရပေါ့ဒုတ်ချောင်းဆိုတာလှန်တန်ကိုပြောတာပေါ့နော်လှန်တန်နဲ့တောင်ဝေးရဘာလို့ရှိနေရလဲ So if I do not know why the person has the stick, maybe I will feel fear. Pardon? I didn't hear. If I do not know why the person has a stick in their hand, maybe I will feel fear. Yeah. လူတယောက်ကသူ့လက်ထဲမှာဘာလို့ဒုတ်ကင်နာလဲဆိုရွယ်ချက်လို့ရှိရင်ကျမတော့ကြောက်ပါပဲ But the scripture says that the rod and the staff, they comfort, they bring comfort. ကျမ်းစာဘာပြောလဲဆိုလို့ရှိရင်အဲ့ဒီလှန်တန်နဲ့တောင်ဝေးရဲ့ရွယ်ချက်ကချမ်းသာစေဖို့ဖြစ်တယ်เนาะကျွန်တော်တို့နှစ်သိမ့်ခြင်းပေးဖို့တတ်တာစေဖို့ဖြစ်တယ် And in your translation, you said it makes it peaceful, brings peace. ချမ်းသာစေတယ်ပေါ့နော်မြန်မာကျမ်းစာမှာကျတော့အဲ့လိုရေးရတယ် So this is the opposite to fear. အဲ့ဒါဒီကြောက်ဝွန်ခြင်းရဲ့စန့်ကျင်ဘက်ဖြစ်တယ် And the reason is that I understand the good shepherd, the intention of the good shepherd is to care and protect. အဲ့တော့တကယ်အကြောင်းရင်းကဘာလဲဆိုလို့ရှိရင်ကောင်းတဲ့သိုးထင်းရဲ့ရည်ရွယ်ချက်ပေါ့လှန်တန်တဲ့တောင်ဝေးကန်ရတာဘာလဲဆိုတော့ဂယုစိုက်ဖို့နဲ့ကာကွယ်ပေးဖို့ဖြစ်တယ် And so I am not afraid of the rod and the staff. ကျမအဲ့ကြတော့ဒီလှန်တန်တဲ့တောင်ဝေးကိုမကြောက်တော့ဘူးပေါ့နော်
You know, I am very fortunate because I have horses. I have 4 horses to look after. ကျမမှာလည်းမြင်းပေါ့နော်မြင်း၄ကောင်ရှိတယ်ဒီယူဆိုင်ရတာ And one of my horses, his name is Jock, he used to be very afraid of a stick. ကျမမြင်းတွေကတကောင်က jog လို့ခေါ်တယ်သူကဒုတ်ကိုအရန်ကြောက်တာ I don't know why. I don't know why he was afraid. He was like that when I got him. ဘာလို့သူအဲ့လောက်ကြောက်လဲကျမမသိဘူးကျမစမွေးတွေကသူကအဲ့လိုဖြစ်နေတာဒုတ်မြင်တာနဲ့အရန်ကြောက်တယ်ပေါ့နော် Maybe he had a bad experience in the past အတိတ်မှာ where somebody frightened him. လူတရားရောက်နဲ့ပတ်သက်ပြီးတော့မှအတိတ်ကသူမကောင်းခဲ့တာရှိမှာပေါ့ဟိုပြောချင်တာသူ့ကိုရိုက်တာတွေပါတယ်ပေါ့နော်အဲ့လိုရှိခဲ့တာလည်းဖြစ်နိုင်ပါတယ် So I learned a lot from this horse because you know how we spoke about the heart and how the heart is like honeycomb and maybe there are sections of our heart where we don't have confidence in God. ကျမနှလုံးသားအကြောင်းပြောခဲ့တယ်ပေါ့နော်ကျွန်တော်တို့ရဲ့နှလုံးသားပြားအောင်လို့ပဲအဲ့တော့ဖျားနဲ့ပတ်သက်ပြီးတော့မှစိတ်မချသေးတဲ့နှလုံးသားရဲ့အပိုင်းရှိတယ်လို့ပေါ့အဲ့မြင်းရဲ့နှလုံးသားမှာလည်းပြဿနာရှိနေတယ် This horse was the same. ဒီမြင်းကလည်းအဲ့လိုပါပဲ Because he was confident, but he had some parts where he was afraid of people. အဲ့တော့သူကစိတ်ချတဲ့အပိုင်းလည်းရှိပါတယ်ဒါပေမဲ့သူကလူကိုကြောက်တဲ့အပိုင်းနဲ့သူ့ရဲ့စိတ်နှလုံးထဲမှာရှိနေတယ် And so he was very confident to be with me as long as I did not have a stick in my hand. သူကဘယ်လိုဖြစ်လဲဆိုတော့ကျမကဒုံးမကင်ထားသေးကျမပေါ်မှာအရန်စိတ်ချတယ်တဲ့အိမ်မြင်း But if I picked up a stick, he would run away. ဒါပေမဲ့ကျမဒုတ်ကင်လိုက်တာနဲ့အိမ်မြင်းကထွက်ပြေးသွားတယ် And this created a problem for me because I use a stick to direct the horse, not to smack him, but to direct him. ကျမအတွက်ပြဿနာပဲပေါ့နော်ကျမဒုတ်ကင်ရဲ့ရွယ်ချက်ကမြင်းတွေကိုဥတီချက်ပြဖို့ပေါ့နော်ရောက်လာအောင်လုပ်ဖို့သူတို့ရိုက်ဖို့မဟုတ်ဘူးတဲ့ Because the horse is a very large animal. မြင်းကတအားကြီးတဲ့အတွက်ကြောင့်တဲ့ It can be really difficult to point him in the correct direction just with my hand. လက်နဲ့ပဲလှမ်းပြလို့အရန်ခက်လုံးအားကြီးတယ်တဲ့နော်သွားဖို့နေအောင် But if I have a stick in my hand, it makes my arm longer so that it's easier to direct the horse. လက်ထဲမှာသာဒုတ်ရှိမယ်ဆိုကျမလက်ကပူရှည်သွားသလိုပေါ့နော်ပြတာမြင်းကိုပြတာလွယ်တယ် I'm not talking about when I'm riding the horse. I'm talking about when I'm on the ground next to the horse. ကျမမြင်းကိုစီးနေမှာမဟုတ်ဘူးမြေကြီးပေါ်မှာမြင်းပေးနာမှာမတက်ရက်နေလဲအဲ့လိုပဲဖြစ်တယ် So I wanted to use a stick to direct Jack, but every time he saw the stick in my hand, he would run away. ကျမjog ကိုလမ်းပြဖို့ပေါ့နော်အဲ့ဒုတ်နဲ့လမ်းပြတယ်ဒါပေမဲ့အဲ့ဒုတ်ကိုမြင်တဲ့အချိန်မှာသူကထွက်ပြေးသွားတယ် And so I had to spend a lot of time to help him to understand I will not hurt him with the stick. I will just use the stick to show him what I want him to do. ကျမသူနဲ့အချိန်အများကြီးပေးရတယ်ပေါ့နော်ကျမဘာကိုပြချင်လဲဆိုရင်ဒီဒုတ်ကသူ့ကိုရိုက်ဖို့မဟုတ်ဘူးသူ့ကိုလမ်းပြဖို့ဖြစ်တယ်ဆိုတော့သူနားလေလောက်အချိန်အများကြီးပေးရတယ် And actually it was a difficult task and it took quite a long time. အဲ့ဒါအရန်ခတ်တဲ့အလုပ်ပါပဲအချိန်နဲ့အများကြီးကုန်တယ် And sometimes I think that we are like that with God. အခါလေးကျွန်တော်တို့ကလည်းဖျားနဲ့ပတ်သက်လာအဲ့လိုပဲဖြစ်နေတတ်တယ် So we are comfortable if God does not have a stick in his hand. ဖျားရဲ့လက်ထဲမှာဒုံးမကင်ထားသေးတော့ကျွန်တော်တို့ကအဆင်ပြေနေတာပေါ့နော် But the moment God tries to direct us or correct us, we become afraid. ဖျားလမ်းပြမယ်သုံးမသွန်သင်မယ်ဆိုတဲ့အချိန်ကျတော့လူကလန့်သွားတယ် Because we have a fear of God if we do something wrong. အခုအမှားလုံးပြီးလို့ရှိရင်ကျွန်တော်တို့မှာဖျားရှင်ကိုကြောက်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တယ် But actually the scripture tells us that the discipline of God, the rod and the staff, are there to comfort us and to give us peace.
ကျမ်းစာတော့ဘာဖြစ်လဲဒီလှန်တန်တဲ့တောင်ဝေးကကျွန်တော်တို့ချမ်းသာစေဖို့ဖြစ်တယ် The same with my horse, because now he can understand easily what I want him to do because of the stick. မြင်းလိုပဲပေါ့နော်အခုကျတော့နားလည်ပြီဒုံးနဲ့ကျွန်မဘာလုပ်ချင်လဲဆိုတော့သူနားလည်သွားတယ်ပေါ့နော် Because I point with the stick to show him where he should go, and it's very clear. အဲ့တော့ကျွန်မဒုံးနဲ့သူ့ကိုပြချင်လို့ဘယ်လမ်းသွားသင့်လဲဆိုတော့အဲ့ဒါအရင်ရှင်းလင်းစေတယ် But until he stopped being afraid of the stick, I couldn't actually use it to show him. အဲ့တော့ဒုံးမရှိလို့ရှိရင်ကိုကလမ်းပြလို့မရဘူးဆိုတာကိုသူကသိသွားလို့ဖြစ်တယ်တဲ့ So what I have seen is that many times when we feel that maybe we did the wrong thing, we are afraid to come near God. အခါလေးလူကလည်းအဲ့လိုပဲပေါ့အမှားလုပ်မိလို့ရှိရင်ဖျားနာတိုးဝင်ချင်ကပ်ဖို့ကြောက်ကြတယ် But actually we can be totally confident to be in God's presence because he will show us if we make a mistake. အဲ့တော့ဖျားရှင်ကကိုအမှားလုပ်မိရင်လည်းဖျားကပြမှာဖြစ်တယ်အဲ့လိုမျက်မှောက်တော်ထဲမှာအချိန်သုံးဖို့လိုတယ် I'm not talking about when we are rebellious and trying to avoid God's discipline. ကိုကဆိုလိုချင်တာပေါ့နော်ကိုကပုံကံပြီးတော့ဖျားလမ်းပြမှုကိုမခံယူဘဲနဲ့ကြိုက်တယ်လို့နေဖို့ပြောတာမဟုတ်ဘူးတဲ့ Because if we run away from God, then it is hard for him to correct us. ဖျားရှင်ကနေအဝေးကိုပြေးသွားတယ်ဆိုကျွန်တော်တို့ဖျားပဲ့ပြင်ဖို့တကယ်ခတ်မှာဖြစ်တယ် But when we are close to God, like children with their father, then it becomes easy for God to correct us. အဖေနဲ့အတူရှိတဲ့ကလေးလိုပဲကျွန်တော်တို့ကတကယ်ဖျားနဲ့နီးကပ်စွာနေမယ်ဆိုဖျားကတုံတင်လမ်းပြဖို့လွယ်တာဖြစ်တယ်ကျွန်တော်တို့ Just like a father corrects a small child. အဖေကကလေးငယ်တွေကိုလမ်းပြသလိုပေါ့ Okay, so we have some scripture to read again. တော့ကျမ်းစာတချို့ If we could read Hebrews 12, verse 4 to 13. ဒီပဲ7အခန်းငယ်4ကနေ73 အဲ့ဒါပါလဲဆိုရင်သင်တို့သည်ဒုစရိုက်အပြစ်ကိုစိုင်ပြိုင်တိုက်လှန်၍ကိုယ်အသွေးထွက်သည့်တိုင်အောင်မခံရကြသည်ထိုမှတပါငါသာထာဝရဘုရားဆုံးမတော်မူခြင်းကိုမမှတ်ဘဲမနေနှင့်သင်၏အပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်နှင့်ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတတ်၏လက်ခံတော်မူသမျှသောသားတို့ကိုဒဏ်ခတ်တော်မူတတ်၏ဟုသူငယ်တို့ကိုဆိုတကယ်တော့သင်တို့ကိုပြောဆိုသောဩဝါဒစကားကိုမေးလျော့ကြသလောသင်တို့သည်ဆုံးမတော်မူခြင်းကိုခံလင်သားတို့ကိုပြုတကယ်တော့ဘုရားသခင်သည်သင်တို့ကိုပြုတော်မူသည်အကြောင်းမူကားအဘဆုံးမသောသားတယောက်တစ်စုံတစ်ယောက်ရှိသလောသားအဘမဆုံးမသောဗျာနော်မဆုံးမသောသားတစ်စုံတစ်ယောက်ရှိသလောသားအပေါင်းတို့သည်ခံတတ်သောဆုံးမခြင်းကိုသင်တို့သည်မခံဘဲနေလျင်သားရင်မဟုတ်မြင်းမင်းတွင်ရသောသားဖြစ်ကြ၏တနည်းကကိုကာယာနှင့်ဆက်ဆိုင်သောအဘတို့လက်ဖြင့်ငါတို့သည်ဆုံးမခြင်းကိုခံရသောအခါသူတို့ကိုကြိုသေးချ၏ထိုများမှာကစိတ်ဝိညာဉ်တို့၏အဘအလိုတို့လိုက်၍အသက်ချမ်းသာရကြမည်မဟုတ်အကြောင်းမူကားထိုအဘတို့သည်မိမိအလိုတို့လိုက်၍တခဏသာဆုံးမပေးကြ၏ကိုတော်မူကားမိမိတန်ရှင်းခြင်းပါရမီတော်ကိုငါတို့သည်ဆက်ဆံစေခြင်းကငါတို့အကျိုးကိုထောက်၍သာဆုံးမပေးတော်မူ၏ဆုံးမခြင်းမိသည်ကခံရစဉ်ဝမ်းမြောက်เสียမထင်ဝမ်းနည်းเสียထင်တတ်၏သို့တော်လည်းဆုံးမခြင်းကိုခံရသောသူသည်နောက်မှငြိမ်သက်ခြင်းနှင့်ဆက်ဆိုင်သောဖြောင့်မတ်ခြင်းအကျိုးကိုခံရကြ၏ထို့ကြောင့်တွဲလွဲနေသောလက်တို့နှင့်အားမရှိသောသူတို့ကိုခိုင်ခန့်စေကြလောခြေမစွမ်းသောသူတို့သည်အစစ်မပြုတ်တည်တာမှာကချမ်းသာရစေခြင်းကသင်တို့သွားဖို့ရာဖြောင့်သောလမ်းတို့ကိုပြင်ဆင်ချလော Okay. Yes. And Deuteronomy 8, verse 5. တရားဟောအကျမ်းအခန်းကြီး8အခန်းငယ်9အဘသည်သားကိုဆုံးမတဲ့ကဲ့သို့သင်၏ဘုရားသခင်ထာဝရဘုရားသည်သင်အားဆုံးမတော်မူသည်ကိုစိတ်ထဲမှာအောက်မိရမည် And then Proverbs 3, verse 11 and 12.
သုတ်တန်အခန်းကြီး3အခန်းငယ်17နဲ့12သာထာဝရဘုရားဆုံးမတော်မူခြင်းကိုမမှတ်ဘဲမနေနှင့်သင်၏အပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်စေနှင့်ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်၏နှစ်သက်တော်မူသောသားကိုဒဏ်ခတ်တော်မူတတ်၏ Okay, so we see there are scriptures that advise us to recognize the discipline of God in our lives. ကျမ်းစာမှာလည်းအဲ့လိုမျိုးပေါ့နော်တကယ်ဘုရားရှင်ရဲ့ဆုံးမခြင်းတွေကိုတွေ့ရတယ်တဲ့နော်ကျွန်တော်တို့တကယ်ပွေးဖတ်ဖို့လိုတဲ့ကျမ်းချက်တွေ Why does a parent discipline a child? Why does a parent correct a child? ဘာလို့မိဘကသားသမီးကိုဆုံးမလဲ Who has some suggestions? ဘယ်သူပြောမလဲ နဲ့လမ်းကိုရောက်မရောက်ရ ဟာ လမ်းအမားကိုမရောက်ရမှန်ကန်သောနေရာကိုရောက်ရမိဘတွေကချစ်လို့တွင်တင်တာဆုံးမ to direct the right path Yes. Hey, what else? ဟုတ်တယ်နောက်တော့ဘယ်သူပြောမလဲပြောကြလေနေမရန်တို့ပြောကြလေနေမရန်တို့ဝင်းမေတို့ခေါင်မိုင်းတို့အကြောင်းသူတွေပြန်များပြောနေဟုတ်ပါ Because he loves us, the parents love us. Okay. Yeah, the boy says too the same thing to me and also one said because we are his son. Yeah. Son. Yeah, but this is all true, but why exactly does a parent intervene in something a child is doing? Why don't you stop them? Do you remember in the beginning we spoke about learning through experience and then learning through direction? Why don't we leave a child just to learn through experience? Any ideas? Why should we just let a child learn through experience? ဘာလို့ကလေးတယောက်ကအတွေ့အကြုံနဲ့သင်ယူသင့်လဲ Yeah, some said for growth and yeah, Solu said he may be able to walk through it. တချို့ဖြေရတော့ရေပုံရတအားဆန်တယ်နော်တိတိကျကျပြောဖို့လိုတယ်မလည်းအဲ့လိုပဲပေါ့နော်အဖေဖြစ်တာတို့သားဖြစ်တာတို့ချစ်တာတို့ဆိုတာတက်ဘာကြောင့်ဆုံးမလဲဆရာမမေးတာတိတိကျကျအဲ့ဒါမရတော့ဆရာမနောက်တစ်ခုသွားတယ်ဘာလို့အတွေ့အကြုံလဲအဲ့လိုမျိုးသွန်သင်ရတယ်ဘယ်သူဖြေအောင်မလဲ So what if you saw a child walking towards some deep water? Would you just leave them to learn through experience? ကလေးတယောက်ကအတွေ့အကြုံနဲ့သင်ယူဖို့ပေါ့နော်တကယ်နတ်တဲ့ရှိတဲ့ဘက်ကိုသွားနေရဆိုကိုကခွင့်ပြုနေတာဒီနတ်တဲ့နေတာပေါ့နော်ခွင့်ပြုပြောလေ No they say ဒီဝါမဆိုလို့ yes we answered so that the child won't die yeah so to protection yeah ကာကွယ်ဖို့ဟုတ်တယ်မလား So one of the reasons for correction is to protect လမ်းပြခြင်းဆုံးမခြင်းရဲ့ရည်ရွယ်ချက်တစ်ခုကပါလဲဆိုကာကွယ်ဖို့ဖြစ်တယ် Yeah and one reason which
was already said is for direction, to show the correct way, the best way to do something. Yeah. ငါနဲ့လမ်းကိုပြ But the, and what about, I don't know if you ever met somebody a child that was really spoiled by the parents. မိဘတွေကြောင့်ပေါ့နော်အရန်ပြက်စီးနေတဲ့ကလေးမြင်ဘူးလား If the parents just give the child everything he wants ကလေးလိုချင်တဲ့ဟာမှန်သမျှပေးတယ်ဆိုရင် and just lets him do as he pleases and never corrects him. အသက်ပေးရှင်တယ်ပေါ့နော်ဘယ်တော့မှမပြင်ပေးဘူးဆိုရင်အသက်တာကို What kind of person is that child? အဲ့ကလေးကဘယ်လိုဖြစ်လာမလဲ I don't know if you met a child like this before. အဲ့လိုမျိုးကလေးမျိုးမြင်ဘူးလား Yeah, in my Sunday school. Kidding. Yeah. Kidding. And အမြင်ဘူးကြလားကျွန်တော် Sunday school မှာတွေ့ဘူးတယ်လို့ပြောလိုက်တယ် And tell me about that child. What was that child like? ကလေးကဘယ်လိုဖြစ်မလဲတဲ့ကျွန်တော်ကနောက်တာနော်တကယ်ပြောတာမဟုတ်ဘယ်လိုဖြစ်မလဲတဲ့အဲ့ပြောပြပါအဲ့ကလေးအကြောင်း So when I Cathy, when I look here, like the boys, you see the boys and Solu are in the same room with me. Yeah. Like yes. Sometimes, so I just check them. Yeah. Yeah. I'm not distracted. I'm not distracted. Yeah. I'm just checking. Yeah, it's okay. So what kind of person was that child? The spoiled child. What kind of person is he? အဲ့ကလေးကဘယ်လိုဖြစ်မလဲတဲ့ပြပါဦးနင်မကြားရအောင် တကယ်အပေါင်းအသင်းတိတ်မပေါင်းတော့ဘူး Yeah, Wian said like he doesn't know how to engage in friendship, friendship. Man, yes. နောက်တော့ဘယ်လိုပြောမလဲပြောလေညီမဆောနာအန်ဗီလို့ပြောလေ He is like very hard to be controlled. He is very spoiled, she said. Nowပြောပါဦး Because he lacks the self-control and the character. ကိုထိန်းသိမ်းနိုင်ဆိုတော့เนาะမြန်မာကျမ်းစာမှာကာမဂုဏ်ချုပ်တီးခြင်းလို့ခေါ်တယ်ကိုထိန်းချုပ်တာပေါ့เนาะအဲ့ဒါမျိုးသူ့မှာမရှိဘူးဖြစ်တယ် Because there are qualities that we have to be trained in life. ဘဝမှာကိုအသက်တာကိုသင်ယူရမယ်ဒီကျင့်သင်ကြားပေးရမယ်အရေးအသွေးဖြစ်တယ် No, the Bible is full of stories of people. ကျမ်းစာမှာအဲ့လူတွေအများကြီးပေါ့เนาะဘာတွေတွေ့ရလဲဆိုရင် Especially in the Old Testament, there are stories of many different people. အထူးသဖြင့်ဓမ္မဟောင်းမှာဆိုလို့ရှိရင်လူတွေအများကြီးဇာတ်လမ်းတွေပါတယ် And sometimes it's hard to understand why a particular story is included in the Bible. ခါလေကြာရင်ကျမ်းစာတွေမှာဘာလို့လူတွေရဲ့ဇာတ်လမ်းတွေပါတယ်လဲပေါ့เนาะ And we have to study to understand. ကိုနားလည်ဖို့လေ့လာမှာဖြစ်တယ် But some stories are really obvious why they were there. တချို့ဇာတ်လမ်းတွေတကယ်ကိုရှင်းရှင်းလင်းလင်းပြောထားတယ်ပေါ့เนาะဘာကြောင့်ဖျားရှံထည့်တာလဲအဲ့ဒါပါဝင်စေတယ်လေ Because when we look at another person's life, we can learn a lot of lessons just from looking at their life. လူတွေရဲ့အသက်တာကိုကြည့်ခြင်းအပြင်ကျွန်တော်တို့ကသင်ယူလို့ရတဲ့အရာတွေရှိတယ်တဲ့ကျမ်းစာထဲမှာပါတယ်เนาะလူပုံကိုယ်တွေ So from Genesis 37 all the way till Genesis 50, we can read the story of Joseph. ကပ္ပဦးကျမ်း30ခွန်ကနေကပ္ပဦးကျမ်းအခန်းကြီး50အထိယောသရဲ့ဇာတ်လမ်းကိုတွေ့ရတယ် And Joseph was a really interesting character in the Bible. ကျမ်းစာမှာတကယ်စိတ်ရမ်းဝင်စားဖို့ကောင်းတဲ့ဇာတ်ကောင်ပဲဖြစ်တယ်တဲ့ယောသကဆိုရင် His story is one of my favorite stories. ကျွန်တော်အကြိုက်ဆုံးဇာတ်လမ်းတစ်ပုဒ်ဖြစ်တယ် When we first begin to hear of Joseph in Genesis 37,
it tells that he was Jacob's favorite son. ကဘာဦး30ခွန်ကြည့်မယ်ဆိုကျွန်တော်တို့ကဘာတွေ့မလဲဆိုယောသက်ကသူ့အဖေယာကုပ်ရဲ့အချစ်ဆုံးသားဖြစ်တယ် So Jacob had 12 sons. ယာကုပ်မှာသား12ယောက်ရှိတယ် But the scripture is very clear to tell us that Joseph was his favorite and that he spoiled Joseph. သူကယောသက်ကိုချစ်တာမှန်တယ်နောက်ယောသက်ကိုသူကစီးစေတယ်ပေါ့နော်အဲ့လိုလိုက်တော့ And actually, I do not think Jacob was very wise in his parenting of Joseph because he caused his other sons to become jealous of him. ကျန်တဲ့အကိုတွေရအောင်ယောသက်ကိုမနာလို့ရလောက်အောင်ဖြစ်တယ်ဆိုတော့ကျမရဲ့အမြင်မှာယာကုပ်ကသူမိဘတယောက်အနေနဲ့သူအယမ်းပညာမရှိဘူး Now, I have 5 children. It's really important to be careful that you don't create misunderstanding, that the children know that every one of them is valuable and important to you as a parent. အဲ့တော့ကျမမှာသားသမီး9ယောက်ရှိရဲကျမအတွက်အရေးကြီးတာပါဆိုတော့ဒီသားသမီး9ယောက်လုံးကနားလည်လွယ်မှုတွေမဖြစ်ဖို့ပေါ့နော်တယောက်ချင်းစီကကျမအတွက်အရေးကြီးတယ်ကျမအတွက်တန်ဖိုးရှိတယ်ဆိုတာကိုသိဖို့လိုတယ် But the Bible tells us that Jacob gave Joseph a beautiful coat, but he didn't give it to the other sons. ကျမ်းစာဘာပြောလဲယာကုပ်ကအယမ်းလှတဲ့ကုတ်အင်ကြီးကိုယောသက်ကိုပေးတယ်ကျန်တဲ့သားတွေကိုကျတော့မပေးဘူး And when you read the story, it doesn't give all the details, but you can imagine that Joseph was maybe a very irritating boy. ဇလန်ကိုဖတ်ကြည့်ရင်လည်းတော်တော်လေးစိတ်အနှောက်အယှက်ဖြစ်ဖို့ကောင်းတဲ့ကောင်လေးတစ်ယောက်ပေါ့နော်ယောသက်ကအဲ့လိုဖြစ်နေတယ် Because he has older brothers, but he's quite cheeky with them. သူမှအကိုတွေရှိတယ်ဒါပေမဲ့အဲ့သူကအဆင်ပြေအောင်မနေဘူးပေါ့နော်အဲ့ရဲ့ကိုယ်နဲ့ He doesn't have proper respect for his brothers. သူ့အကိုတွေကိုလေးစားသင့်တယ်လို့သူမလေးစားဘူးဖြစ်တယ် And then Joseph, he has a dream. He has a prophetic dream from God. ဘုရားရှင်စီကနေ prophet ပြုခြင်းနဲ့ဆိုင်နဲ့အိမ်မက်သူရတာမှန်တယ် And he understands some things about the calling on his life. သူအသက်တာနဲ့ခေါ်ခြင်းနဲ့ပတ်သက်ပြီးသူအမှနားလည်လာတာဖြစ်တယ် But because he doesn't have the godly character, he's a spoilt boy. သူကတကယ်ဘုရားရှင်ကြိုက်တဲ့အသက်တာလက္ခဏာတော့သူမှမရှိသေးဘူးသူကတကယ်အလိုလိုက်ခြင်းခံပြီးပြက်စီးနေတဲ့ကောင်လေးတစ်ယောက်ဖြစ်တယ် He's not humble about the dream. အိမ်မက်နဲ့ပတ်သက်ပြီးသူကမနှိမ်ချဘူး Actually, he is very arrogant and proud. တစ်ဖက်ကကြည့်မယ်ဆိုသူကတကယ်ကိုထောင်လွှားတယ်မာနကြီးတယ် And then he goes and tells his brothers and his parents that he had a dream that everybody was bowing down to him. သူရဲ့အကိုတွေပြောတယ်နောက်ပိုင်းမှာသူမိဘတွေအောင်ပြောတယ်ရောက်တိုင်းကသူ့စီကိုပြတ်ဝတ်နေတယ်ဆိုပြီး Who here has a younger brother or sister? ဒီထဲမှာရောကိုယ့်ရဲ့ညီမအငယ်တွေရှိရလို့ရှိလားတဲ့ Yeah. Okay, so how would you feel if your little brother or sister comes and says, "One day you will bow down to me"? How will you feel? ကိုယ့်ထက်အငယ်ကလာပြီးတော့တရက်ကျရင်နင်ငါ့ကိုပြတ်ဝတ်ရလိမ့်မယ်လို့ပြောရင်ဘယ်လိုခံစားရမလဲ I feel inconvenience. You think you're very cheeky. Yeah one boy said it hurts Yeah. And you imagine, here's Joseph. He has all these older brothers who are much older than him, and he should have proper respect for them. အသက်အများကြီးတဲ့အကိုတွေတောင်ရှိတယ်သူလေးစားတဲ့တယ် And here's this teenage boy, and he's so arrogant. သူကစိတ်သက်ကောင်လေးတစ်ယောက်ဖြစ်တယ်အရန်ထောင်လွှားတဲ့အချိန်ဖြစ်တယ် You know, we can criticize the brothers for what they did because it was wrong. အဲ့တော့သူ့အကိုတွေအမှားလုပ်ရင်လည်းသူကပြန်ပြောတယ်ပေါ့နော် But we can also understand their action. သူတို့ရဲ့လှုပ်ဆောင်ပုံတွေနဲ့ပတ်သက်ပြီးတော့မှာပေါ့
because what they decided to do was to get rid of him. Yeah, they said the best way to deal with this arrogant boy is get rid of him. မာနကြီးတဲ့ကောင်းမယ်ဒီကောင်ငါတို့နဲ့အဆင်မပြေဘူးသူ့ကိုရှင်းထုတ်ပြမှရမယ် You must know you have a lot of bitterness in your heart if you want to kill your brother. ကိုညီကိုတော်မှာကိုတတ်ချင်လောက်အောင်ဖြစ်ပြီးဆိုရင်တော့သူတို့မှာကြီးကြီးမားမားခါသီးခြင်းတွေရှိလို့ပဲဖြစ်တယ် And that doesn't just happen. Jealousy, it grew over a period of time. အဲ့ဒါရုပ်တရက်ချက်ချင်းပဲပေါ်လာတာမျိုးမဟုတ်ဘူးတဲ့မနာလိုခြင်းဆိုတာအချိန်ယူပြီးကြီးထွားလာတာဖြစ်တယ် And so I think my thought is that Jacob and Joseph did not behave correctly to allow this jealousy to grow. ဆိုတော့ကျွန်မအမြင်မှာတော့ဒီမနာလိုခြင်းတလောက်ကြီးလာဖို့ဆိုတာယာကုပ်ကောယောသတ်ကောဟာဖြစ်တဲ့အတိုင်းမဖြစ်ခဲ့လို့သူတို့တော့မပြုတ်မှုခဲ့လို့ပေါ့နော်ပြုတ်မှုတဲ့အတိုင်းမပြုတ်မှုခဲ့လို့ဖြစ်တယ် So Joseph was this spoiled boy, lacking in character, lacking in self-control, very proud. ငါပြက်စီးနေတယ်ပေါ့နော်ဖះကြိုက်တဲ့လက္ခဏာလဲသူ့အသက်တာမှာအကျင့်လက္ခဏာလဲမရှိဘူးကိုယ့်ကိုထိန်းချုပ်နိုင်စွမ်းလဲမရှိဘူးအယမ်းမာနကြီးနေခဲ့တယ် That's what I think anyway. ကျွန်မအဲ့လိုပဲမြင်တယ် And then we know the story. The brothers, they take Joseph and they sell him to be a slave, and he's taken to Egypt. ဇလန်ကဘယ်လိုဖြစ်သွားလဲယောသတ်ကိုယူပြီးသူတို့ကအဲဂုတ်တုပြည်ကိုကျွန်းအနေနဲ့ရောင်းစားပလိုက်တယ် So I want to ask you, how do you think it felt for Joseph? Because up until now, he felt very important, always. ယောသတ်ကဘယ်လိုခံစားရမလဲအဲ့အချိန်မတိုင်ခင်အထိ तू ကအရန်အရေးပါတယ်လို့သူ့ကိုယ်သူခံစားခဲ့တာဖြစ်တယ် Because his father made him feel like he's very special and very important. ဘာလို့လဲဆိုတော့သူ့အဖေကသူ့ကိုဘယ်လိုခံစားစေလဲဆိုတော့အရန်အထူးလူအရန်အရေးပါတဲ့လူအနေနဲ့ခံစားစေတယ် And he even had dreams from God about how important he is. နောက်ပြီးဖះရှင်စီကလည်းအိမ်မက်ရပြန်တယ် तू ကဘယ်လောက်အရေးပါတယ်လူဖြစ်တယ်ဆိုတဲ့အရာကို But now he's a slave. အခုတော့ तू ကကျွန်ဖြစ်သွားပြီ What do you think Joseph thought about it? ယောသတ်ကအဲ့ဒါနဲ့ပတ်သက်ပြီးဘယ်လိုမျိုးထင်မလဲဘယ်လိုခံစားရမလဲပေါ့နော် ပြောကြလေဖြေကြလေနော်အနောက်နိုင်ငံတင်ကြားမှုစနစ်ပေါ့အမေးဖြေနေ engage လုပ်တာ ဘုရားခင်သူ့ကိုဆုံးမတယ်လို့သူခံယူနေတယ် Joseph may think he is disciplined by God. You may think what? Discipline. Yeah, disciplined by God. Do you think he thought that though? I'm not sure. You think so? I think. No. I think maybe he learned. That is what Yvonne answered. Yeah, I translate. Yeah. Yeah. For me, So- I have Translated. Yeah. yes. Cathy, I have 5 elders adopted sister and brothers. So I'm very arrogant because I'm the how do I say the real daughter of my mother. So I am very proud. I say to them very proudly all the time. I live like them. I feel bold. I make them to sing or something like that. So they hate me, I think. So Yeah. whenever they do me something, I thought if I get older, I will make. How could I say? I will revenge them. Yeah. One day. Yeah. So I think when. Yeah. Sorry, Amethyst. Maybe he can feel shame and afraid. I think only. Yeah. I think he feels devastated and confused. Confused. Yeah. I think confusion would be a very strong feeling for him. Like, why? Why has this happened to me? အဲ့ဒီအချိန်မှာရှုပ်ထွေးမှုပေါ့နော်တအားဖြစ်မှာဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုရှုပ်ထွေးနားမလည်နိုင်ဘူးပေါ့နော်ရှုပ်ထွေးမှု
And you remember we talked about the 5 questions we can ask God when we find our heart is hurting? မိကုန်း5ခုမှတ်မိလားတဲ့ကျွန်မပြောတယ်မိကုန်း5ခု One of those questions is, where was God when this happened to me? မိကုန်းတစ်ခုကဘာလဲဆိုရင်ဖျားရှင်ဘယ်ရောက်နေလဲဒီပြဿနာဖြစ်တဲ့အချိန်မှာ Now Joseph, he was a Jewish boy, Israelite. He grew up knowing God. He grew up pardon He would have grown up knowing about God because he was a Jewish boy. ကဣသရေလအမျိုးသားကြောင့်မို့လို့သူကသူကြီးထွားလာတယ်မှာဖျားကိုသိပြီးသူကကြီးထွားလာတာဖြစ်တယ် And maybe he would have thought, where's God? အဲ့ချိန်မှာသူစဉ်းစားမယ်ဖျားကဘယ်ရောက်နေလဲ Why did God allow this to happen to me? ဘာလို့ဖျားကဒါကိုခွင့်ပြုပါတယ်လဲပေးဖြစ်တယ်လဲ And I experience all these promises from God, but now the opposite has happened to me. Why? ဖျားရှင်စီကနေဒီလိုဂရီတော်တွေရတယ်အခုကျတော့ဆန့်ကျင်ဘက်တွေဖြစ်လာတယ်ဘာကြောင့်လဲ And I agree with Hillary. Maybe he felt, one day I will repay my brothers for this. He felt anger. နော်တခါကျရင်ဒေါသနဲ့ပေါ့နော်တရက်ကျရင်ငါအကိုလေးတာပြန်ပေးဆန့်မယ်အဲ့လိုမျိုးပါနော် Because he probably didn't see how he played a part in causing the brother's action. ဒီအကိုလေးရဲ့လှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့ပေါ့နော် He would only have been thinking of his own situation. သူ့အခြေအနေပဲသူစဉ်းစားမှာပဲ So the story continues, and it's amazing because God said that there was favor on Joseph's life. ဖျားရှင်ကသူ့ကိုဗာပြောလဲဆိုယောသရဲ့အသက်တာမှာမျက်နှာသာရှိတယ်ဆိုတာကိုပြောရတယ် And even in Egypt we see this happening because Joseph is a slave in Egypt, but he finds favor in Potiphar's household. ပေါ်တိဖာအိမ်မှာလဲသူကမျက်နှာသာရခဲ့တယ် And he's doing really well. သူတကယ်အဆင်ပြေခဲ့တယ် And then he has another bad experience with Potiphar's wife. ပေါ်တိဖာမိန်းမနဲ့ပတ်သက်ပြီးမကောင်းတဲ့အတွေ့အကြုံလဲသူတွေ့ခဲ့တာမှန်ပါတယ် And she falsely accuses him, and he ends up in prison. အဲ့တော့သူ့ကိုဆွဆွဲတယ်ပြီးတော့သူကထောင်ကျသွားတယ်ပေါ့နော် So now his situation is even worse. First of all, he was the favorite son of his father. He was born there like that. အခြေအနေကအခုတော့တအားဆိုးသွားပြီအရင်ဆုံးတော့သူကပါလေသူမွေးဖွားလာတဲ့အဖေရဲ့အခြေဆုံးသားဖြစ်တယ်ဖြစ်ခဲ့တယ် Then he becomes a slave. အဲ့တော့သူကျွန်ဖြစ်သွားတယ် And now he is a slave in prison. It's even worse. အခုတော့သူကပါလေထောင်ကျတဲ့ကျွန်မှာဖြစ်သွားတယ်အခြေအနေပိုဆိုးသွားပြီတဲ့ This poor guy, you feel sorry for him. သူ့အတွက်တကယ်စိတ်မကောင်းဖြစ်တယ်မလားနော်တကယ်တနာဖို့ကောင်း His life is so terrible. တကယ်ကိုဘဝတော်တော်ဆိုးခဲ့တာ But God said that there was favor on Joseph's life. ဖျားရှင်ကတော့ဗာပြောလဲဆိုယောသရဲ့အသက်တာမှာမျက်နှာသာရှိတယ်လို့ပြောတယ် So even in prison, he has favor and he is put in charge of the other prisoners. ထောင်ထဲမှာရောက်တာတော့မှသူကမျက်နှာသာတကယ်ရှိနေတယ်ကျန်တဲ့ထောင်သားတွေကိုသူကကြည့်ရတယ်သူဖြစ်တယ် And you can read about it in Genesis 40. ကဘာဦး Genesis 40. 40 မှာတွေ့ရတယ် And the Bible doesn't tell us exactly how long Joseph was in prison, but most of the scholars think it's 10 to 12 years. Wow. ကျမ်းစာတော့ဘယ်နှစ်သူထောင်ကြလဲဆိုတာမပြောဘူးဒါပေမဲ့ကျမ်းစာပညာရှင်တွေတော်တော်များများကပြောလဲဆို10နှစ်ကနေ12နှစ်ကြာကြာလိမ့်မယ် So sometime between the age of 17 and 20, he is sold as a slave. သူက18နှစ်နဲ့အသက်20ကြာမှာကျွန်အဖြစ်စရောင်းကျင်းခံရတာပေါ့နော် And then sometime around 20 years, he is sent to prison. အသက်20ဝန်းကျင်လောက်မှာသူကထောင်ကျသွားတယ်ပေါ့ And then he's in prison for
let's say 10 years. အဲ့မှာ10နှစ်လောက်သူထောင်ကြတယ်ဆိုပါတော့ And then there's the situation where he is able to interpret the dreams of the baker and the other person, 2 people in prison. He interprets their dreams. Cap bearer. Yeah. That's right. Yeah, သူထောင်ကြတဲ့အချိန်မှာလူ2ယောက်ပေါ့ဖလားတော်ဝန်နဲ့စားတော်ဝန်နဲ့တွေ့တယ်အဲ့ဒီလူတွေအိမ်မက်ကိုအနက်ပြန်ပြီးတဲ့ကိစ္စဖြစ်သွားတယ် And then he has a hope that he will be released because he says to them, tell the king about me. သူကမျှော်လင့်ချက်ထားတယ်ပေါ့နော်လွတ်မြောက်ပါစေဆိုဘာလို့လဲဆိုတော့သူကအဲ့လူအောင်ကနေလွတ်တဲ့အချိန်မှာပြောပြပါပေါ့ဒီအချိန်သူမတရားခံရတယ်ဆို But they forget about him and for 2 more years he's still in prison. နောက်ထပ်2နှစ်တောင်သူ့ကိုမေးပလိုက်တယ်အဲ့လိုနောက်2နှစ်တောင်မှသူထောင်ထဲမှာပဲဆက်ရှိနေတယ် And so when we look at Joseph's life, it's like this, up, down, up, down, up, down the whole time. ယောသရဲ့အသက်တာကိုကြည့်မယ်ဆိုအတက်အကျအတက်အကျအတက်အကျတွေအများကြီးတွေ့ရတယ် Things go better, then they go worse. Then they go better, then they go worse. နော်ကိုပိုကောင်းလာတဲ့အခြေအနေပြီးပိုဆိုးသွားတယ် And maybe for Joseph, he thinks, now the things God said will happen, but then they don't. And then he thinks, now it will happen, but then it doesn't. ဖြစ်လာတော့မယ်လို့သူထင်တယ်ဖြစ်လာခဲ့အခုကောင်းပြီလို့ထင်တယ်မကောင်းလာခဲ့ဘူး And during this time that Joseph is really shut away from any kind of significance, it's not obvious. အဲ့ချိန်မှာသူ့ဘဝအတိတာထင်ရှားတယ်လို့အရင်လို့ပေါ့နော်အရေးပါတယ်အတိတာထင်ရှားလို့သူလုံးဝမခံစားရတဲ့အချိန်တွေဖြစ်တယ် Although he has favor where he is, he doesn't have a lot of significance. သူကမျက်နှာသာရတယ်နော်ဒီတိတာထင်ရှားတယ်ဆိုတဲ့အချိန်တွေရှိခဲ့တာမှန်တယ် And he knows that he had these amazing dreams when he was a young man and that his father said he was very important. သူလူငယ်အရွယ်တွေကအိမ်မက်တွေအရန်အရေးကြီးတဲ့အိမ်မက်တွေသူအံ့ဩဖွယ်အိမ်မက်တွေရခဲ့တာမှန်ပါတယ် And actually he believed that about himself, that he is very important. သူကလည်းသူ့ကိုယ်သူအရန်အရေးပါတယ်လို့ထင်ခဲ့တယ် But now he's in prison. အခုတော့သူထောင်ကြတယ် So how does that work? It seems the opposite. အဲ့တော့ကြည့်အောင်နဲ့စန့်ကျင်ဘက်ကြီးအလုံးဖြစ်တာ And when we read Genesis 41, we'll jump ahead because he was eventually released from prison. နောက်ကဘာဦး41ကိုဖတ်လို့ရှိရင်တွေ့လိမ့်မယ်သူကနောက်ဆုံးတော့ထောင်ကနေလွတ်သွားတယ် And then God began to fulfill his promises to Joseph. ဘုရားရှင်อ่ะဗောနော်ဂတိတော်ဗောနော်ယောသနဲ့ပတ်သက်ပြီးတော့မှ And Joseph becomes a person of great influence in Egypt, which at that time was a very powerful nation. သူကတကယ်အီဂျစ်ပြည်မှာတကယ်လွှမ်းမိုးနိုင်ဆုံးပုဂ္ဂိုလ်ဖြစ်သွားတယ်ဗောနော်ဘုရင်ပြီးလို့ရှိရင်အဲ့အချိန်မှာအီဂျစ်ကကမ္ဘာပေါ်မှာအရန်ဆွမ်းအားကြီးတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ် So he is the second most influential person in one of the greatest kingdoms of the time. အဲ့အချိန်မှာကမ္ဘာပေါ်မှာအကြီးမားဆုံးသောနိုင်ငံတွေကတစ်ခုဖြစ်တဲ့အီဂျစ်နိုင်ငံမှာဒုတိယလွှမ်းမိုးနိုင်ဆုံးပုဂ္ဂိုလ်ဖြစ်သွားတယ် And power and authority are given to him. သူ့ကိုဘုရားတကူနဲ့အခွင့်အာဏာအပ်ပေးလိုက်ပြီ And actually it is a completely astonishing story. အဲ့ဒါတကယ်ကိုအားသိရလောက်တဲ့ဇာတ်လမ်းတစ်ပုဒ်ဖြစ်တယ် Because how do you go from being a slave in prison to being the leader of a country? ထောင်ကျနေတဲ့ကျွန်တယောက်ကနေနိုင်ငံတစ်နိုင်ငံရဲ့ခေါင်းဆောင်ဖြစ်သွားတယ်ဆိုတော့စဉ်းစားကြည့်ပါ But you see, God had said something about Joseph's life in the beginning. ဘုရားရှင်ကအစမှာတည်းကယောသအသက်တာကိုပြောထားပြီးသားဖြစ်တယ် And he fulfilled his word in the end. ဘုရားရှင်ကအဆုံးမှာအဲ့ဒါကိုပြည့်စုံစေတာဖြစ်တယ် But in between, there is a training and discipline and correction time for Joseph. ဒါထဲမှာတွင်တင်ခြင်းတွေနော်ဆုံးမခြင်းတွေအဲ့လိုအချိန်တွေသူဖြတ်တန်းခဲ့ရတယ် Because Joseph has to grow in character. ဘာလို့လဲဆိုတော့သူကအသက်တာမှာသူ့ကိုချင်းစာရိတ္တမှာသူကြီးထွားရင်းချက်ဖို့လိုလို့ဖြစ်တယ်
And when we read Genesis 41, when eventually his brothers come and they bow down before him, just like he dreamt as a young man. ကပောက်41မှာပါတွေ့လေသူအဲ့လိုသူ့အိမ်မက်ကဖြစ်လာသူ့အကိုတွေသူ့စီမှာလာပြတ်ဝတ်ကြတယ် But when we read Joseph's response, we see that there's no arrogance, no pride, no immaturity in him. အခုပြန်တွေ့တော့မာနကြီးခြင်းထောင်လွှားခြင်းမယဉ်ကျက်ခြင်းတွေသူ့မှာလုံးဝမရှိတော့ဘူးဖြစ်တယ် He no longer has a desire to show off or to make his brothers feel small compared to him. သူ့အကိုတွေကိုလည်းနင်တို့ကဘာမှမဟုတ်ဘူးဆိုတဲ့ပုံစံမျိုးပြခြင်းတဲ့စိတ်သူ့မှာလုံးဝမရှိဘူးဖြစ်တယ် And Hillary touched on the desire for revenge, but he has no desire for revenge. Hillary ကလည်းအဲ့လိုပြောခဲ့တယ်ပေါ့နော်အဲ့လိုကလေးစားချင်တဲ့စိတ်ရှိခဲ့တယ်နောက်တော့မရှိတော့ဘူးဆိုတဲ့ဟာကို And now we see that the character in Joseph matches the calling. အခုအချိန်မှာယောသတ်အတွက်ဖခင်ရဲ့ခေါ်ခြင်းနဲ့ယောသတ်ရဲ့အကျင့်ကိုကျင့်စာရိတ္တညာကိုက်ညီသွားတဲ့အချိန်ရောက်သွားပြီဖြစ်တယ် But it wasn't like that when he was 17. အမေသူ19နှစ်တုန်းကသူအဲ့လိုမဟုတ်ခဲ့ဘူးပေါ့ When he was 17, he had a calling, but he didn't have character. အရင်တော့ခေါ်ခြင်းကသူ့မှာရှိတယ်ဒါပေမဲ့သူ့မှာအဲ့လိုကိုကျင့်စာရိတ္တမရှိသေးဘူး He created great offense with his brothers. သူ့အကိုရင်းနဲ့ပတ်သက်ပြီးတော့မှသူကအများကြီးပေါ့နော်ဘယ်လိုခေါ်လဲကျူးလွန်တာတွေအများကြီးရှိ And actually his behavior was a stumbling block to them. နောက်တော့သူ့ရဲ့အကျင့်အမှုအကျင့်ဟာသူ့အကိုတွေထိမိလဲစရာပုံစံဖြစ်တယ် Because they are responsible for what they did, but he tripped them up with his attitude. သူ့အကိုတွေလုပ်တဲ့ဟာကိုတော့သူ့အကိုတွေတာဝန်ယူရမှာမှန်တယ်ဒါပေမဲ့သူကလည်းသူ့အကိုတွေတော့မကောင်းခဲ့ဘူးပေါ့နော် Because it was his behavior that caused the jealousy to grow in their hearts. သူ့ရဲ့အပြုအမူကသူ့အကိုတွေရဲ့နှလုံးသားတွေမှာမနာလိုခြင်းတွေဖြစ်စေခဲ့တယ် And so it's really interesting when he eventually tells his brothers who he is, because they don't recognize him. သူဘယ်သူဖြစ်တယ်လဲဆိုတော့နောက်တော့သူ့အကိုတွေကိုပြောလိုက်တယ်သူ့အကိုတွေကသူ့မှတ်တော့မှတ်မိဘူးတဲ့ The brothers are very afraid သူ့အကိုတွေကအရန်လန့်သွားတယ် because they think that he is going to take revenge on them. ဘာလို့လဲသူ့အကိုတွေကထင်တော့ငါတို့ကိုသူပြန်ပြီးကလေးစားချင်တော့မှာပဲ Yeah, and it's amazing what he says. He says, do not be distressed. သူ့အကိုတွေကိုသူပြောတာအရင်အောင်ဖို့ကောင်းတယ်ဘာမှစိတ်မပြတ်ကြပါနဲ့စိတ်မပူပါနဲ့ And he says, do not be angry with yourself because of what you did. ကိုယ့်ကိုလည်းဒေါသမထွက်ပါနဲ့ဒီဟာတွေလုပ်ခဲ့တဲ့အတွက်ကြောင့် And then he says something very interesting. He says, because it was God who sent me here. ဘာလို့လဲဖခင်ကပဲငါ့ကိုဒီကိုဆေလွတ်ခဲ့တာဖြစ်တယ်ဆိုပြီးသူပြောတယ် So Joseph understands that even though his brothers were the ones who sold him as a slave, God was at work in his life. ယောသတ်ကကျွန်အနေနဲ့ရောင်းစားခဲ့ရတာမှန်တယ်ဒါပေမဲ့ဖခင်ရှင်ပဲသူ့အသက်ရှင်ရတဲ့အခွင့်ပေးတယ် And he forgives his brothers and he comforts them. သူ့အကိုတွေကိုသူခွင့်လွှတ်တယ်အပြင်သူနှစ်သိမ့်ပေးတယ် And he is a great leader because he has no character weakness to trip him up in his leadership. သူကကြီးမားတဲ့ခေါင်းဆောင်ဖြစ်လာပြီအဲ့ဒီအချိန်မှာသူ့မှာခေါင်းဆောင်တယောက်အနေနဲ့မကောင်းတဲ့အကျင့်စာရိတ္တသူ့မှာလုံးဝမရှိတော့တဲ့အချိန်ရောက်လာပြီဖြစ်တယ် And we see that he makes good decisions for the whole region, for Egypt, for the countries around, and for his own family. Egypt ကိုအဲ့နားမှာရှိတဲ့နိုင်ငံတွေအတွက်ကိုသူ့ရဲ့မိသားစုအတွက်ကိုသူဦးဆောင်နိုင်တဲ့သူတယောက်ဖြစ်လာတယ် And so Joseph then invites his brothers and all the family, all the people of Israel to come and live in Egypt. And that's how come they came to be in Egypt. သူ့အဖေရဲ့မိသားစုပေါ့နော်ဣသရေလအမျိုးတွေကို Egypt ပြည်မှာလာပြီးခိုးထိုင်ဝင်ပေးတယ်အဲ့ဒါကြောင့်မလို့ဣသရေလလူမျိုးတွေက Egypt ဆိုတာအဲဂုတ်တုနော် Egypt ပြည်ကိုရောက်ခဲ့ကြတာဖြစ်တယ် And for a period of time, everybody lives very well together in Egypt.
အားလုံးက Egypt ပြည်မှာကောင်းကောင်းမွန်မွန်ပြန်နေထိုင်ရကြတယ် And then Jacob dies. နောက်တော့ယာကုပ်ပေါ့နော်သူတို့အဖေယာကုပ်ကတည်သွားတယ် And when Jacob dies, the brothers become afraid. အဲ့တော့အဖေတည်သွားပြီဆိုတော့သူ့အကိုတွေကသူ့ကိုကြောက်ကြပြန်ဟောတဲ့အဖေရှိတော်မလို့ငါတို့ကောင်းကောင်းလုပ်နေခိုင်းတာဖြစ်မယ်ပေါ့နော် Because they think to themselves, maybe Joseph didn't punish us because of our father. သူတို့ကစိတ်ထဲမှာထင်ငါတို့အဖေကြောင့်ငါတို့ကိုသူကဓမ္မပေးတာဖြစ်လိမ့်ဓမ္မခတ်တာဖြစ်လိမ့်မယ် But now that our father is dead, he will take revenge on us. အခုတော့ငါတို့အဖေကတည်သွားပြီဆိုတော့ငါတို့ကိုကလေးစားချိန်ပါပဲ Okay, so let's read Genesis 50, verse 15 to 21. ကဘာဦးကျမ်းအခန်းကြီး90အခန်းငယ်15ကနေ21ကိုကျွန်တော်ဖတ်ပါမယ်ကဘာဦးကျမ်းအခန်းကြီး90အခန်းငယ်15ကနေ21ကိုကျွန်တော်ဖတ်ပါမယ်အဲ့တော့ယောသအကိုတို့သည်အဘသေးစီကိုသိမြင်လေငါတို့ကိုယောသသည်အညှိုးအားကောင်းထားလိမ့်ငါတို့ဒီအဖက်ကသူ့ကိုညှင်းဆဲတော့ကြောင့်ငါတို့ဟာဧကံမှန်ပြန်ပြီးညှင်းဆဲလိမ့်မည်ဆိုရင်လေသူ့ထံသို့တမန်ကိုစေလွှတ်၍ကိုရောအကိုတို့သည်မကောင်းသောအမှုကိုကိုရောအားပြုမိ၍ကိုရောကိုပြမားသောအပြစ်လွတ်တော်မူပါဟုကိုရောအားကြားလျှောက်ရမည်အကြောင်းခင်ဗျတော်မသိမီကျွန်တော်တို့ကိုမှားထားခဲ့သည်ဖြစ်၍ယခုလည်းတော်ဤဖျားသခင်ကျွန်တို့၏အပြစ်ကိုလွတ်တော်မူပါဟုလျှောက်ကြ၏ထို့သောလျှောက်ကြသောအခါယောသသည်မျက်ရည်ကျလေအကိုတို့သည်လည်းဝင်၍ယောသရှိမှပြတ်ဝတ်လျက်ကျွန်တော်တို့သည်ကိုရော၏ကျွန်ဖြစ်ကြပါသည်ဟုလျှောက်ကြ၏ယောသကလည်းမစိုးရိမ်ကြနှင့်ကျွန်တော်သည်ဘုရားသခင်ဟူကားဖြစ်သလိုကျွန်တို့သည်အကျွန်ုပ်ကိုညှင်းဆဲမိကြံကြတော်လေဘုရားသခင်သည်ယနေ့ဖြစ်သည့်အတိုင်းလူများအသက်ချမ်းသာစေခြင်းကကျေးဇူးပြုမည်ကြံတော်မူ၏ထို့ကြောင့်မစိုးရိမ်ကြနှင့်သင်တို့နှင့်သူငယ်များကိုကျွန်ုပ်တွေးမွေးမည်ဟုဆိုလျက်သူတို့ကိုနှစ်သိမ့်စေ၍မေတ္တာစကားကိုပြောလေ၏ So, do we see what Joseph says there to his brothers? ယောသကသူ့အကိုတွေကိုပြောလဲဆိုရင် He says, you meant evil, but God meant it for good. ညီတို့ကမကောင်းရာအဖို့ကြံစီတယ်ဖျားရှာအကောင်းအောင်ဖြစ်စေတယ် Can you see the maturity and the wisdom and the godly character that is on Joseph's life for him to understand this? ရင်းကြမှုဉာဏ်ပညာနဲ့ဖျားရှင်ဖြစ်စေဖျားရှင်ကြိုက်တဲ့အကျင့်စာရိတ္တယောသတ္တမှာတွေ့ရတယ်မလား So we see that through the experiences that Joseph went through, he became who he was supposed to be. ယောသဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေကြောင့်ဒီနေ့ဖြစ်တဲ့ယောသအဲ့တုန်းကဖြစ်တဲ့ယောသဖြစ်လာခဲ့တာဖြစ်တယ် So this is very encouraging for us. အဲ့ဒါကျမတို့တကယ်ခွန်အားယူရမယ့်အရာဖြစ်တယ် Because sometimes we go through difficult circumstances. အခြေအနေတွေပေါ့နော်တခါလေကြာရင်ခက်ခဲတဲ့အရာတွေတွေ့ရချိန်မှာ And it can be very hard to understand why our loving Father is permitting these things to happen. ဘာလို့တကယ်ချစ်တော်မူသောအဖဖရာဒီအခွင့်တွေကိုဒီအရာတွေကိုခွင့်ပြုခဲ့တယ်လဲလို့တခါလေကိုစဉ်းစားမယ် But if we can hold on to our confidence in his goodness in the difficulty, ခက်ခဲမှုတွေမှာဖရာရဲ့ကောင်းမြတ်ခြင်းကိုလည်းကျွန်တော်တွေ့ရတာမှန်ပါတယ် we will find that we come out on the other side equipped for what God has told us we will do. ဖရာရှင်ကကျွန်တော်တို့လက်နက်တက်ဆင်သလိုတက်ဆင်ပေးနေတာဖြစ်တယ်ကိုရောရှင်ဖြစ်စေလိုတဲ့အလိုတိုင်းဖြစ်ဖို့ So that is a marvelous thing that we learn from the life of Joseph. ယောသအတ္တအနေတကယ်အံ့ဖွယ်အရာတွေကျွန်တော်တို့သင်လို့ရတယ် I see that God told Joseph what his purpose would be on the earth. When he was a young man, he told him. အဲ့တော့လူငယ်အရွယ်တွေကမြေကြီးပေါ်မှာယောသကဘာကြောင့်ရှိနေတယ်လဲဆိုတော့ဖရာကပြလာပြီးသားဖြစ်တယ်သူရဲ့ပန်းတိုင် But at that time, Joseph did not properly understand. He didn't understand
the dream he had. ယောသကနားမလည်ခဲ့ဘူးဖြစ်တယ် Because he just dreamt that his family was bowing down to him and he was proud about it. အရင်တော့သူ့မိသားစုသူ့ကိုပြတ်ဝတ်တာကိုသူအိမ်မက်ထဲမှာတွေ့ရဲအဲ့ဒါကိုတော့မာနာရှိခဲ့တယ် But actually the dream God gave him was about saving his family. အဲ့တော့ဖခင်ကသူ့ကိုအိမ်မက်ပေးခဲ့တာပေါ့နော်မိသားစုကိုကယ်တင်ဖို့ပေါ့နော်သူကပြတ်ဝတ်မိသားစုကပြတ်ဝတ်တယ်ဆိုမှသူကပြန်ကယ်တင်နိုင်မဲ့အခြေအနေဖြစ်မယ်ဆိုတော့ Because when the day came when his brothers bowed down to him, it was because he was the one who would give them the food they needed so that they would not starve in the famine. သူကလိုအပ်တဲ့အချိန်ပေါ့အစာငတ်မှုဖောင်းပါအချိန်မှာစားစရာရနိုင်မှုဖြစ်တယ်ဖခင်ရဲ့အချိန်စီက So I just want to encourage us with this story. အဲ့တော့ဒီဇလန်နဲ့ကျွန်မအားပေးချင်တာဖြစ်တယ် That when we find ourselves in a difficult situation, ဒီလိုမျိုးခက်ခဲတဲ့အခြေအနေမှာကျွန်တော်တို့ကိုယ့်ကိုယ်ပြန်တွေ့ရတဲ့အချိန်မှာ and when we feel confused and unhappy, တကယ်ကိုစိတ်ရှုပ်ထွေးသွားတယ်မပျော်ရွှင်တော့တဲ့အချိန်မှာ and we wonder where God is, ဘုရားရှင်ကဘာမှလဲလို့ကိုယ်ခံစားတဲ့အချိန်မှာ we can take comfort from the story of Joseph. ယောသရဲ့ဇလန်ကနေကိုကခွန်အားယူလို့ရတယ် Because we see that Joseph was involved. We see that God was involved in Joseph's life the whole time. ဘုရားရှင်ယောသအသက်တာမှာတစ်ချိန်လုံးပါဝင်ခဲ့တာဖြစ်တယ် Even in the difficult time. ခက်ခဲတဲ့အချိန်မှာပဲ And the things that God promised, he did. ဘုရားရှင်ကသူဂရုထားတဲ့အတိုင်းသူပြုတာဖြစ်တယ် And actually it was even better than Joseph thought it would be. ဘုရားရှင်ကဘာလဲဆိုလို့ရှိရင် But God used the difficult circumstance to train Joseph. ပြောတဲ့အတိုင်းပြုတယ်ဘုရားပဲဒါပေမဲ့ခက်ခဲတဲ့အချိန်တွေကိုသုံးပြီးယောသကိုတုံသင်ခဲ့တာဖြစ်တယ် So that when the dream came true, Joseph behaved in an appropriate way. ဆိုတော့အိမ်မက်ကပြည့်စုံလာတဲ့အချိန်ကိုဘုရားရဲ့အကြံစီပြည့်စုံလာတဲ့အချိန်ကျတော့ယောသကတကယ်ကိုဖြစ်တဲ့အတိုင်းသူလှုပ်တဲ့သူဖြစ်လာတယ်ပြောချင်တာเนาะအကျင့်စာရိတ္တရောအကုန်လုံးပေါ့เนาะသူခေါင်းဆောင်မှုအရေးချင်းနေတယ် Can you imagine if Joseph had been given that position when he was 20 years old? ဒီသူအသက်20လောက်အရွယ်မှာသူအဲ့နေရာကိုယောသကရသွားတယ်လို့မြင်အောင်ကြည့်ပါ What do you think he would have done to his brothers? သူ့ကိုယ်တွေကိုသူဘာလုပ်လိုက်မလဲ လာချေနိုင်တယ် ဟမ် အသက်20လောက်မှာသူဒီယာဒုသာသူရမယ်ဆို ready မဖြစ်သေးသူကလေးစားချင်နေတာပေါ့ revenge I'm just said I think he would have killed them. သူတတ်အောင်တတ်ပြစ်လိုက်မယ်ထင်တယ် But 10 years later, he has the wisdom to understand God's purpose better. နောက်ထပ်10နှစ်လဲကြာအောင်ဖခင်ရဲ့အကြံစီကိုနားလည်နိုင်တဲ့ဉာဏ်ပညာသူ့မှာရသွားပြီဖြစ်တယ် Did you guys, have you seen the Finding Nemo movie? Finding Nemo yeah Did you see Finding Nemo? Have you seen it? Finding Nemo ဆိုတဲ့ကာတွန်းကကြည့်ဘူးလားအရင်ကောင်းလားမကြည့်ဘူးလား Nemo ငါ့ကိုလိုက်ရှာတာလေ Yeah. ရောင်ငါလေ You know how Dory, she always says, just keep swimming, just keep swimming. အမဒိုရီဆိုတဲ့ငါးလေးနဲ့ဆိုတငယ်ချင်းဖြစ်တာလေဒိုရီကအမြဲဘာပြောလဲဆိုရေပဲဆက်ကူးနေရေပဲဆက်ကူးနေဆိုပြီးနီမိုပြောတယ် That's how we need to be when life is difficult. အခါလေဘဝမှာခက်ခဲရင်အဲ့လိုပဲဖြစ်တယ်နော်ရှေ့တိုးနေပေါ့ဆက်သွားနေ Because if we don't give up and we stay with the process, we will come out the other side. အဲ့တော့ဘာလို့လဲဆိုရင်ဒီအကြအဲ့ပေါ်လုံးသွားမှာဖြစ်တယ် And even if we don't understand right now, one day in the future we will understand. အခုချိန်နားမလဲသေးပေမဲ့ဒီရဲ့ဒါမှမဟုတ်အနာဂတ်မှာနားလဲချလိမ့်မယ် Yeah. So I know that we need to take a little break, but I just want to tell you one quick story. အခုခဏ break time မယူခင်မှာဇလန်လေးတစ်ပုဒ်ပြောပြခြင်းတယ်
When I came to Myanmar some years back, I went with David to another lady's house. ကျွန်မမြန်မာနိုင်ငံလာတော့ကပေါ့နော်အမျိုးသမီးကြောက်ရဲ့အိမ်မှာ David နဲ့ကျမတို့အတူရှိခဲ့ကြတဲ့အချိန်မှာ And this lady had a very badly damaged foot. Her foot was badly damaged. Remember? Damaged foot? Yeah, remember her foot. Her foot was very, very broken. That one lady from the house of prayer. Oh yeah. တော်တော်လေးဒဏ် yeah တော်တော်လေးကိုထိခိုက်ထားတယ်เนาะဒဏ်ရာရတာတဲ့အမျိုးသမီးတယောက်ရှိတယ် And I asked her about her foot. How did it get damaged? ဘာလို့အဲ့ခြေထောက်လို့ထိခိုက်သွားတယ်လို့မေးတဲ့အချိန်မှာ And she explained to me that many years before, she and her husband, they were bringing Bibles into Myanmar from India at a time when it was not a good idea to do this. သူနဲ့သူ့အမျိုးသားမြန်မာနိုင်ငံကိုအိန္ဒိယနဲ့ကျန်းစာအုပ်တွေတည်တဲ့အချိန်ပေါ့နော်နှစ်ပေါင်းများစွာတော့ And they had a lot of Bibles in the vehicle. အဲ့တော့ကားထဲမှာကျန်းစာအုပ်တွေအများကြီးထည့်ထားတယ် And then they were in an accident and the vehicle rolled over and her foot was injured. မတော်တဆမှုဖြစ်သွားတယ်ပြောတာကားမှောက်သွားတဲ့အချိန်မှာသူ့ခြေထောက်တော်ဒဏ်ရာရသွားတယ် And at the time she did not understand why God had allowed this to happen to her. ဘာလို့လဲဆိုသူအဲ့အချိန်တော့နားမလည်နိုင်ဘူးပေါ့နော်ဘုရားရှင်ဘာလို့တော့ပြီးဖြစ်တာလဲဆိုပြီးတော့ Because she was serving God and she went to fetch Bibles and she just wanted to bring the Bibles to Myanmar so that people could come to know God. Why did God allow her to suffer like this? ဘာလို့သူဒီလိုဖြစ်ရလဲဆိုတော့နားမလည်နိုင်ဘူးပေါ့နော်သူကောင်းတာလုပ်နေတယ်ဘုရားကိုသူအစီခံနေတယ်လူတွေဘုရားကိုသိလာဖို့သူကျမ်းစာအုပ်တွေတည်လာတယ် But then she found out that because of the accidents, the vehicle with all the Bibles was just transported to Yangon without being inspected by the authorities. အဲ့တော့သူ့ရဲ့ဒီကျမ်းစာအုပ်တွေကရန်ကုန်ကိုပေါ့နော်ဒါတည်လို့ရတယ်မရဘူးလို့ဘာမှအဲ့လိုပေါ့တာမြစ်ချက်မရှိဘဲနဲ့ရန်ကုန်ကိုတင်းရောက်သွားတယ် And if the vehicle had been inspected by the authorities, they would have confiscated all the Bibles. ဒါမှမဟုတ်အဲ့ကျမ်းစာအုပ်တွေကိုလည်းအကုန်သိမ်းရင်သိမ်းသွားမှာပေါ့နော်တကယ်သူအဲ့လိုမျိုးသာကားအက်ဆီဒန့်မဖြစ်ခင် But because of the accident, they did not check what was inside the vehicle, so they did not confiscate the Bibles. ဒီကားထဲမှာဘာတွေပါလာလဲဆိုတာမစစ်ဘဲနဲ့အဲ့ပါတဲ့ပစ္စည်းကိုရန်ကုန်ပို့ပေးလိုက်တာပေါ့နော် And then she was comforted about her foot. သူ့ခြေထောက်နဲ့ပတ်သက်ပြီးတော့မှသူတတ်တာရတယ် Because she understood that her foot had been the price of the Bibles arriving safely in Yangon. ရန်ကုန်ကျမ်းစာအုပ်တွေလုံလုံကြုံကြုံရောက်ဖို့ရန်အတွက်သူ့ခြေထောက်ကအဖိုးခါပေးခဲ့ရတာဖြစ်တယ် It was such an amazing story to me. တကယ်အံ့ဩစရာကောင်းတဲ့ဇာတ်လမ်းပဲဖြစ်တယ် Because we only know the detail of our lives. We don't see the bigger picture. ဘဝနဲ့ပတ်သက်ပြီးတော့တခါလေအသေးစိတ်ကျွန်တော်တို့မသိတဲ့ဟာတွေရှိတယ်ပေါ့နော်အကုန်လုံးအပြည့်အစုံမမြင်နိုင်တဲ့အရာတွေ So she understood that she was serving God and she got hurt. အဲ့တော့သူကစစချင်းတော့နားမလည်ခဲ့ဘူးဖះကိုသိခံနေရဘာလို့ဒီလိုဖြစ်တယ်လဲ Which is very confusing. အရန်ကိုစိတ်ရှုပ်ထွေးဖို့ကောင်းတာဖြစ်တယ် But yet her heart's objective was to bring Bibles to people in Myanmar who did not have them. အဲ့တော့ကျမ်းစာမရှိတဲ့သူတွေပေါ့နော်မြန်မာနိုင်ငံအတွက်ကိုတည်လာပေးတာဖြစ်တယ် And that purpose was achieved. And then That purpose was achieved. They managed to do it because of the accident. အဲ့တော့ဒီမတော်တဆနဲ့ရှင်နေရဒီလိုဖြစ်သွားတယ်ပေါ့နော် So the very thing that caused her pain was actually what achieved the purpose. ဖះရှင်ရဲ့အကြံအစီတော့ပြည့်စုံလာတာကိုလည်းတွေ့ရတယ် So sometimes when we are walking with God, we don't understand
အခါလေဖျားနဲ့သွားလာတဲ့အချိန်မှာနားမလည်သေးတဲ့အရာတွေရှိတယ်ကျွန်တော်တို့မှာ And it can feel like our loving Father doesn't care about us or he has forgotten about us. အခါလေကျရင်ဖျားရှင်ကိုယ်မေ့သွားပြီလားလို့ထင်တဲ့အချိန်တွေလည်းကြုံရင်ကြုံမယ် But these two stories illustrate that that is not true. Illustrated that The stories, they show us that that's not true. That idea that God doesn't care is not true. ဖျားရှင်ဂရုမစိုက်ဘူးဆိုတာမဟုတ်ပါဘူးတဲ့ဒီဇလန်းကိုကြည့်မယ်ဆိုလို့ရှိရင် Because Joseph, God was involved with Joseph the whole way through his life. ဖျားရှင်ကယောသရဲ့အသက်တာမှာတကယ်ဂရုစိုက်ခဲ့တယ်ပါဝင်ခဲ့တာဖြစ်တယ် And the same with the lady with the injured foot. ခြေထောက်ထိခိုက်တဲ့အမျိုးသမီးနဲ့တော့ပါပဲ So we can trust God and his goodness even when he has the stick in his hand. ဖျားရှင်ကိုတကယ်ယုံကြည်စိတ်ချလို့ရတာဖြစ်တယ် And that is why I said we should start with Psalm 23 to be reminded that the discipline and the correction and the training of God is for our peace and our comfort. ခြင်းတွေလမ်းပြခြင်းတွေဒီအရာတွေကိုကျွန်တော်တို့ကယုံကြည်စိတ်ချလို့ရတာဖြစ်တယ် Let's take a short break, 10 minutes, and I'll see you just now. ဒီလောက်တယ်နော်ဒီတော့ပြန်ဆောင်ကြမယ်နော်အဲ့တော့